ဒီဥပဒေမှာပါတဲ့ចောင်းတွေမှာဘာသာရေးနဲ့နိုင်ငံရေးဆိုင်ရာဆွတ်ဖက်မှုတွေကိုကင်းလို့ရမယ်လို့ဆိုတဲ့အချက်ကိုလည်းပြင်ဆင်ပေးဖို့တက္ကသိုလ်ចောင်းသူចောင်းသားတွေကတောင်းဆိုဆန္ဒပြခဲ့ကြပါတယ်ကျွန်တော်တို့ထင်နေပြသူတို့အခုလိုမျိုးကျွန်တော်တို့ဟိုဆန္ဒတွေထုတ်ဖော်တယ်သူတို့အမျိုးမျိုးဆန္ဒပြရမယ်เนาะဒါပေမဲ့သူတို့ဘက်ကပညာရေးဝန်ကြီးဌာနအနေနဲ့ကျွန်တော်တို့ပြည်
ဥပဒေကြမ်းနှစ်ခုကိုပူးပေါင်းထားတာဖြစ်ပြီးပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်NNER မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ဆရာဆရာမတမကတွေနဲ့ကျောင်းသားတမကစားတဲ့အဖွဲ့တွေကလည်းပညာကျက်ထုတ်ပြန်ကန့်ကွက်ထားကြပါတယ်အဲ့ဒီအချက်ကဘာလဲဆိုတော့ကျွန်တော်တို့ကျောင်းသားတမကဖွဲ့စည်းမပါဘူးပြီးတော့ဆရာဆရာမတွေကိုစော်ကားထားတဲ့အချက်လက်တွေအများကြ
ကျွန်တော်တို့ကလက်မှတ်ပါဝင်ရေးဆိုပြီးတော့ဒီအမျိုးသားပညာရေးဥပဒေရေးတဲ့အခါမှာကျွန်တော်တို့အားလုံးပါဝင်ရေးဆိုတာကိုတောင်းဆိုရတယ်။ဒါပေမဲ့မရခဲ့ဘူးလွတ်တော်အခုပြည်သူလွတ်တော်မျိုးသားလွတ်တော်ကသူတို့တစ်ဖက်သက်ရေးဆွဲတော့ပါဘောနော်။တကယ်ပါတင်ပါတိုက်တဲ့ဆရာဆရာမတွေလည်းမပါဘူး stakeholders တွေတယောက်မှမပါဘဲနဲ့တစ်ဖက်သက်ရေးဆွဲတဲ့ဥပဒေဖြစ်လို့ကျွန်တော်တို့ကလက်မှတ်ခံတာ။ပြီးခဲ့တဲ့ဇူလိုင်လ22ရက်နေ့ကရတနာဘုံတက္ကသိုလ်ကျောင်းသားတွေကမြို့သားပညာရေးဥပဒေကိုပြင်ဆင်ပေးဖို့ဆန္ဒပြခဲ့ကြပြီးဒီနေ့ရတနာဘုံတက္ကသိုလ်အပြင်ကြောက်စဲ၊မုံရွာနဲ့ကမ်းပလူမြို့ကတက္ကသိုလ်တွေမှာလည်းဆန္ဒပြခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။